ုတိယကမ္ဘာစစ်အတွင်းမြန်မာနဲ့ထိုင်းနိုင်ငံကြားသင်းမင်းတမန်မြေထားလန်တိဆောက်ခဲ့တာနှစ်ပေါင်းများစွာကြာပေမဲ့လို့အတိတ်ကဖြစ်ရဆိုတစ်ခုအနေနဲ့အားလုံးကသိရှိထားတာပါဒီမြေထားလန်ဖောက်လုပ်ခဲ့စဉ်အတွင်းမှာလူပေါင်းများစွာအသက်ဆုံးရှုံးခဲ့ရတာကြောင့်ကမ္ဘာကျောတဲ့ဖြစ်ရလည်းဖြစ်ပါတယ်ဒါကြောင့်နောင်လာနောက်သားတွေဒီလိုမျိုးသမိုင်းဖြစ်ရတွေသိရှိစေဖို့ရည်ရွယ်ပြီးဒီမြေထားလန်အစပြုခဲ့တဲ့မွန်ပြည်နယ်တန်ဖြူစရမှာပြရတဲ့တစ်ခုလည်းဖွင့်လှစ်ထားပါတယ်သင်းမင်းစီကိုခေါ်ဆောင်တဲ့လန်ဒါမှမဟုတ်သင်းမင်းတမန်မြေထားလန်လို့တင်စားခေါ်ဝေါ်ကြတဲ့ဒီမြေထားလန်အကြောင်းဒီတစ်ပတ်မြန်မာတခွင်းစီစဉ်မှာကိုထက်အောင်နဲ့သူလေးလာကြည့်ကြရအောင်ပါရှင်မြန်မာနိုင်ငံအောက်ပိုင်းမွန်ပြည်နယ်တန်ဖြူစရမြို့နယ်မှာမြန်မာတိုင်းရင်းသားတွေရဲ့အသက်သွေးချွေးတွေကိုရှင်ပြီးဆောက်လုပ်ထားတဲ့မြေထားလန်အိုလန်ပြက်တစ်ခုရှိတယ်ဆိုတာဒီခေတ်လူငယ်လူရွယ်တွေကြားမှာသိရှိမှုအင်မတန်အားနည်းလာပါတယ်ဒီမြေထားလန်ကိုလွန်ခဲ့တဲ့နှစ်ပေါင်း80နှစ်ပါလောက်ကမြန်မာတို့ဖက်စစ်ဂျပန်တို့အောက်ရောက်ခဲ့စဉ်အတွင်းမြန်မာနိုင်ငံတန်ဖြူစရမြို့နယ်ကနေပြီးတော့ထန်းနိုင်ငံပန်ပေါင်မြို့အထိဆောက်လုပ်ထားတာပါလူပေါင်းသိန်းနဲ့ချီအသက်ဆုံးရှုံးခဲ့ရတာကြောင့်ဒီမြေထားလန်ကိုသေမင်းတမန်မြေထားလန်ရဲ့လို့နာမည်တွင်ပြီးမြေထားလန်ဆောက်လုပ်ပြီးမကြခင်မှာပဲစစ်ကြောင်ပျက်စီးခဲ့ရတာကြောင့်ခက်ချာချာတော့အသုံးပြုခွင့်မရခဲ့ပါဘူးဒါပေမဲ့လို့လူပေါင်းများစွာအသက်နဲ့ရင်ပြီးဆောက်လုပ်ထားတဲ့ဒီမြေထားလန်ဟာမြမသမိုင်းမှာတမကကမ္ဘာသမိုင်းမှာပါယခုရက်ထိရှင်သန်ရပ်တည်နေတဲ့ဖြစ်ရဆိုမှတ်တိုင်တစ်ခုလည်းဖြစ်ပါတယ်ဒီလိုမျိုးကြမ်းတမ်းခက်ထန်တဲ့ဖြစ်ရမျိုးတွေအတိတ်သမိုင်းစာမျက်နှာမှာရှိခဲ့တာကိုမေ့မေ့စေဖို့နဲ့ဒီမြေထားလန်အကြောင်းကိုနောက်လာနောက်သားတွေသိရှိစေဖို့ရည်ရွယ်ပြီးဒီမြေထားလန်အစပြုခဲ့တဲ့တန်ဖြူစရမျိုးမှာတေမင်းတမန်မြေထားလန်ပြတိုက်ကိုဒီနှစ်အစောပိုင်းအတွင်းမှာဖွင့်လှစ်ထားပါတယ်ပြတိုက်ကပြီးခဲ့တဲ့ဇန်နဝါရီ4ရက်နေ့ဘလူးလိုက်ရင်းနှီးကစပြီးတော့ဖွင့်တယ်ရည်ရွယ်ချက်ကတော့ဒီပြတိုက်ရဲ့သမိုင်းကြောင်းနောက်လာနောက်သားတွေလက်တွေ့ပါရအောင်ဆိုပြီးတော့မတိသေးတဲ့လူတွေလည်းသိပါရအောင်ဆိုရည်ရဲချက်နဲ့ပါ။ဟုတ်ကဲ့။ပြီးတော့ဒီတမိုင်းကလည်းကဘာကတည်တဲ့တမိုင်းကြောင့်ဖြစ်နေတော့အဲဒါကြောင့်မို့လို့ပါ။တင်မင်းတမန်မြေထားလန်ကို1942ခုနှစ်အောက်တိုဘာလ10ရက်နေ့ကစတင်ဖောက်လုပ်ခဲ့တာဖြစ်ပါတယ်။အဲဒီကာလတုန်းကဒုတိယကမ္ဘာစစ်ကြီးဖြစ်ပွားနေသလိုအာရှတလွှားမှာဂျပန်တို့အင်အားကြီးနေတဲ့အချိန်လည်းဖြစ်တာပါ။စစ်ကြီးအတွင်းဂျပန်တို့အောင်နိုင်ရေးအတွက်လက်နက်ခဲယံတွေကိုအ мян ဆုံးတည်ယူပို့ဆောင်နိုင်ရေးအပါအဝင်မြန်မာအာရှမဟာမိတ်ချစ်ကြည်ရေးနဲ့ဒီတရားပြည်ရင်စစ်ကြောင့်ဆင်းရဲကြက်တဲ့နေကြတဲ့မြန်မာလူမျိုးတွေချမ်းသာလာစေရေးလို့ရည်ရွယ်ပြီးတင်မင်းတမန်မြေထားလန်ကိုဖောက်လုပ်ခဲ့ကြတာလည်းဖြစ်ပါတယ်။ဒီမြေထားလန်ဟာစုစုပေါင်း258မိုင်ရှည်လျားတာဖြစ်ပြီးမြန်မာပြည်ဘက်အချက်မှာတော့69မိုင်တိဆောက်ခဲ့ပြီးထိုင်းနိုင်ငံဘက်အချက်မှာ189မိုင်ဖောက်လုပ်ခဲ့ပါတယ်။နှစ်ဖက်ဖောက်လုပ်လာတဲ့မြေထားလန်ဟာနှစ်နိုင်ငံနယ်စပ်ဖြစ်တဲ့ဖျားသုံးစုတောင်ချာမှာချိတ်ဆက်ရမှာလည်းဖြစ်ပါတယ်။ဒီမြေထားလန်ကိုမြန်မာနဲ့အာဆီယံနိုင်ငံတွေကချိတ်တက်သားတွေနဲ့ဩစတြေးလျ Dutch ၊ဗြိတိန်နဲ့ American စတဲ့နိုင်ငံတွေကစစ်တုံ့ပန်းတွေရဲ့အားနဲ့ဆက်သွယ်ဖောက်လုပ်ခဲ့တာဖြစ်ပါတယ်။ဒီမြေထားလန်စတင်ချိန်မှာပဲရာသီဥတုကျဉ်းတနာကြောင့်ငှက်ဖျားယောဂါ၊ဝမ်ယောဂါအပါအဝင်အစာရေစာငှက်မှုခေါင်းပါမှုတွေနဲ့ဂျပန်တို့ရဲ့အတင်းအဓမ္မနှိမ့်ဆက်ညှဉ်းပန်းမှုတွေကြောင့်မြန်မာတိုင်းရင်းသားတွေနဲ့စစ်တုံ့ပန်းတွေစုစုပေါင်းတသိန်းကျော်အသက်ဆုံးရှုံးခဲ့ပါတယ်။ဒါကြောင့်လဲစီလီဖာရုံတုံးအထွဲ့အသက်တချောင်းတည်ခဲ့ရတယ်လို့ရှေးလူကြီးတွေကဝန်းနေပူဆွေးစာတသက်သက်ပြောကြားခဲ့တယ်လို့တည်ခြင်းရင်စိတ်မဆားနဲ့တံပြူစရက်ကိုသွားဆိုပြီးတော့လဲပြောရိုးလေးလဲရှိခဲ့တာပါဒီလိုမျိုးကြည်ကွဲပဲဖြစ်ရတီကိုအောက်မေ့တက်တာစီဖို့နဲ့ကဘာကစိတ်ဝင်စားတဲ့ဒီမီးထားလန်နဲ့ပတ်သက်လို့အိန်းနီချန်ထိုင်းနိုင်ငံဘက်ချင်မာတော့တိမင်းတမန်မီးထားလန်ပြတဲ့ကိုဖွင့်လှစ်ခဲ့တာကြာပြီဖြစ်တယ်လို့ခီးသွွားဧည့်သည်တွေကိုဆယ်စုနှစ်ပေါင်းများစွာဆွဲဆောင်နိုင်ခဲ့ပါတယ်တံမြူစရမျိုးကတင်မင်းတမန်ပြတိုက်မှာတော့အစဉ်အပြင်အနှဲငယ်ပဲရှိသလိုကြီးသွားဧည့်သည်တွေလည်းအများပြားလာရောက်လေ့လာတာသိမတွေ့ရပါဘူး။ဒါပေမဲ့လို့မကြခင်မှာဒီမီချလန်ဆောက်လုပ်တွန်းကလို့ချူးတဲ့သားတွေရဲ့နေရာစစ်တုံ့ပန်းတွေရဲ့အဆောင်စသည်ဖြင့်ပြင်ဆင်မွန်းမံသွားဖို့ရှိတယ်လို့ပြတိုက်မန်နေဂျာဦးခမောင်ဝင်းကပြောပါတယ်။အာလိုလိုစရနေသေးတာပေါ့လေ။လူအတိတာလည်းနေသေးတာအဲ့ဒါကြောင့်မလို့ပါ။နော်မဟုတ်သဖြည်းဖြည်းနဲ့သူများလာအောင်ပါ။ပြီးတော့ကျွန်တော်တို့လည်းဒီမှာဟို create ပြန်လုပ်ဖို့စီစဉ်ရှိပါတယ်ဒီပြတိုက်ကိုတပတ်အတွင်းပြင်းပြခီးသွွားဧည့်သည်300နီးပါးလောက်လာရောက်လက်ပတ်တယ်လို့ပြတိုက်တာဝန်ရှိသူကပြောပါတယ်ထိုင်းနိုင်ငံကချနာပူရီမှာတင်မင်းတမန်ပြတိုက်ကိုတောက်ရောက်လက်ပတ်ဖူးကြပြီးစိတ်ဝင်စားလို့မြန်မာပြည်တွင်းကဒီပြတိုက်ကိုလာရောက်လက်ပတ်ကြတဲ့ခီးသွွားဧည့်သည်တို့ကလည်းဟိုစိတ်ဝင်စားတာတော့ဟိုဘက်ကချနာပူရီမှာတွေ့တဲ့ယထာလန်နဲ့ဒီကယထာလန်တစ်ဆက်တည်းပေါ့အဲ့လိုမျိုးသိထားတော့ဘလို့ဟိုဘက်မှာတော့ဒေချာတော့လောက်ထားတယ်တော့လေအဲ့ဆက်တဲ့ဆိုတာစိတ်ဝင်စားလို့မကြည့်တာဟုတ်ကဲ့ညီမအနေနဲ့ရောဒီမှာစိတ်ဝင်စားစရာဘာတွေတွေ့လဲဟိုအဲ့ယထာလန်ဖောက်ခဲ့တဲ့တမိုင်းချောင်းပေါ့နော်အဲ့လေတစ်ချက်သိရတယ်ပေါ့ဟိုဘက်မှာလည်းသိတော့သိတာအရင်တစ်ခေါက်ကမနစ်ကပေါ့နော်ဟိုဘက်ကိုဟာ training သွားရင်းနဲ့အဲ့ကိုရောက်ဖြစ်တယ်ပေါ့အဲ့တော့ကျွန်တော်ဒီဘက်မှာလည်းရှိတယ်ပေါ့သူတို့ပြောတာတံပြူရက်ကိုဆက်ထားတယ်တဲ့အဲ့ဒီဘက်ကိုလည်းမရောက်ဘူးလေကိုကအဲ့နဲ့အားလည်းရတော့ဒီဘက်ကိုဝေကြီးဖြစ်တာပေါ့ဟုတ်အဲ့တမိုင်းချောင်းတော့သိတာရတယ်
ဒီပြရိုင်မှာတင်မင်းတမန်ယထာလန်အကြောင်းပုံဖော်ရေးဆွဲထားတဲ့ 3D ပစ္စည်းကတစ်ချက်ရယ်တမိုင်းအချက်လက်တချို့နဲ့မှတ်တမ်းတပ်ပုံတွေနဲ့ဗီဒီယိုတွေကိုပြသထားတာပါ။ဒါ့အပြင်ဂျပန်ခေတ်ကအသုံးပြုခဲ့တဲ့မီတာစကောင်းကြီးနဲ့တင်မင်းတမန်ယထာလန်ကတန်လန်းတွေကိုလည်းတွေ့ရပါတယ်။ခီးသွားအက်သရီကတော့ဒီပြရိုင်ကိုဒီထက်ဆုံဆုံလင်းလင်းဖြစ်ဖို့အကြံပြုကြပါတယ်။ Something happened during the Second World War.ဒီမီတာလန်းကိုဒုတိယကမ္ဘာစစ်အတွင်းကဆောက်လုပ်ခဲ့တာဖြစ်တာကြောင့်အဲ့ဒီချိန်တုန်းကဘာတွေဖြစ်ခဲ့သလဲဆိုတာကစိတ်ဝင်စားဖို့ကောင်းပါလေ။ပြီးတော့ယထာလန်းဖောက်လုပ်စဉ်အတွင်းမှာလည်းလူတွေအသက်ပေါင်းများစွာဆုံးရှုံးခဲ့တာကလည်းအရေးကြီးတာပါ။ဒီပြတိုင်းမှာပြသထားတဲ့ဓာတ်ပုံမှတ်တမ်းတွေအပါအဝင်အချက်လက်တွေကစိတ်ဝင်စားဖို့ကောင်းပေမဲ့လို့ပြတိုင်းမှာအဓိကလိုအပ်နေတဲ့အချက်ကတော့အင်္ဂလိပ်လိုရှင်းပြထားတာသိမရှိတာပါပဲ။သူတို့ဘက်မှာကြောင့်လေတေးကြလေးတော့လှုပ်ထားတယ်ပေါ့နော်။ဒါပေမဲ့ဒီဘက်မှာလည်းလှုပ်တော့လှုပ်ထားပါတယ်။ဟိုဟာဒီထက်တော့ဖြစ်စေချင်သေးတယ်ပေါ့။ဟုတ်ဟုတ်ကဲ့တို့ကဘလူးကွာချာရီတွေလည်းနည်းနည်းတော့ပျက်ပျက်ပြေးပါလားဘလူးကွာချာရီတွေလည်းဆိုတော့သူတို့ကတော့နည်းနည်းနေရာကျတော့ကျဲတယ်ဒီကကျတော့လေလမ်းပေါ်မှာလည်းဖြစ်နေတယ်ပေါ့နေရာလည်းနည်းနည်းကျင်းသေးတယ်ပေါ့နော်ဟုတ်အဲ့လိုလေးပေါ့ပြီးတော့သူတို့ကအဲ့လိုကြောက်စာတွေဘာတွေနဲ့တိတိကျကျလေးတော့လုံထားတယ်ပေါ့အဲ့လိုမျိုးဒီမှာကျတော့လည်းတမိုင်းတွေဘာတွေတော့ဓာတ်ပုံတွေတော့ပြထားတယ်ဟုတ်အဲ့လိုလေးပေါ့ဟုတ်ပါမှာယထာလန်ရှိကြတော့ကြပြီဘယ်မှာလုံထားတာလေအဲ့လိုမျိုးပေါ့ဒီမှာကျတော့အခုအစ်စ်ပဲဆိုတော့လေနော်လူလေးဖာကင်ကြီးဘူဂျိုအောင်ဆန်းကတော့တင်မင်းတမန်မီယထာလန်တိဆောက်ခဲ့တဲ့ဖြစ်ရမျိုးချစ်တက်ဆွဲခံရတဲ့ဖြစ်ရမျိုးလူလူချင်းကောင်းပုံဖြက်ညှဉ်းပန်းနှိပ်စက်ခံရတဲ့ဖြစ်ရမျိုးတွေကဘာပေါ်မှာနောက်မရှိစေဖို့မျှော်လင့်မိတယ်လို့ပြောဆိုခဲ့ပူပါတယ်။အလားတူပဲဒီမီယထာလန်တိဆောက်ရမှာပါဝင်ခဲ့ပူတဲ့သူတစ်ယောက်ကလည်းဒီလိုမျိုးတမိုင်းဝင်တဲ့ဖြစ်ရမှာသူ့အနေနဲ့ပါဝင်ခဲ့ရပေမဲ့လို့ဘယ်တော့မှဂုဏ်မယူခဲ့ဘူးလို့ပြောဆိုခဲ့ပူပါတယ်။ဘလိုပဲဖြစ်ဖြစ်မြန်မာတိုင်းရင်းသားတွေတမကနိုင်ငံပေါင်းများစွာရဲ့စစ်တုံ့ပန်းတွေရဲ့အသက်တွေနဲ့ရင်ပြီးတိဆောက်ခဲ့တဲ့တင်မင်းတမန်မီယထာလန်ဟာဖက်စစ်ဂျပန်တွေရဲ့ညှဉ်းပန်းနှိပ်စက်မှုအပါအဝင်လူလူချင်းကောင်းပုံဖြက်ကျွံပြုတ်ခိုင်းစေမှုရဲ့အကောင်းဆုံးတရကတစ်ခုလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ထားပါ